ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှကျွန်တော်ရဲ့မိတ်ဆွေတယောက်သူရေးခဲ့တဲ့သင်းကျွန်တော်ဆိုပြကြင်ပါတယ်ကျွန်တော်တို့ရဲ့ချစ်တဲ့အားလုံးချစ်တဲ့ကျွန်တော်တို့ရဲ့ကျွန်တော်တငယ်ချင်းဟိုထူးရင်တင်ရေးခဲ့တဲ့အရေးကြီးပြီလို့မိရတဲ့ချင်းလေးနဲ့ကျွန်တော်ဆိုပြကြင်ပါတယ်ကိုထူးရင်တင်ရဲ့အမေရှိပါတယ်ဒီမှာထိုင်နေပါတယ်အမေရဲ့သားရေးခဲ့တဲ့သင်းဒီသင်းမှမဟုတ်ပါဘူးသူသင်းနဲ့အများကြီးကျွန်တော်တို့လူသားတွေအတွက်ထားခဲ့ပါတယ်သူရဲ့အမွေတွေလိုပဲပြောရမှာပါပဲဆိုတော့ဒီသူရေးခဲ့တဲ့သင်းတွေကကျွန်တော်တို့တောင်ရင်မြေကမ်းပေးလေးမှာနေတုန်းကကျွန်တော်နှစ်ယောက်ညအိတ်နေတုန်းကျွန်တော်ဖျားနေတဲ့ညသူကညလုံးပေးမှာကိုကုန်းနဲ့ထိုင်ရေးတယ်မနေ့ကျတော့ကျွန်တော်ဒီသင်းလေးဆိုပြပါပါဆိုတော့အခုသူမရှိတော့ပေမဲ့သူသင်းလေးကိုကျွန်တော်တို့ဆိုကြရအောင်ကျွန်တော်စီကန်းရှိရှိနဲ့ဆိုကြရမယ်ကျွန်တော်တို့စီကန်းရှိတယ်ဆိုတော့လည်းပြကြရအောင်ပါကျွန်တော်တို့ကိုငါတို့သွေးနဲ့ရေခဲ့